ဒီနေ့သာနာတော်နှစ်2556ခုကျောသာတက္ကီ1384ခုပဋိဉ္စောလန်ဇန်3ရက်နေ့နံပါတ်ခင်အခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့တာမွေမြို့နယ်ကြောင်မြောင်းကျောက်ရည်ရဲနံအမှတ်25တရာကြီးဘုဇန်တင်တက္ကမကြီးဒုံမြတ်မြတ်ရှင်ပြူတော်ကျောင်းပရိဘောကကျောင်းဝယ်ရေးပိသာဇုလိုရဲ့သွားအနုမောဒနာတရားပေါ့နော်ဒီလိုနိုင်ယူဝလောက်ပိသာပါဘုရားကောင်းလို့နှလုံးသွင်းကြနိုင်ယူခြင်းယူကြရအောင်ဘုရားတို့တရားဟောတဲ့အခါမှာမြတ်စွာဘုရားဟောထားတဲ့တရားအကျဉ်းမြင်ကလေးတွေရှေ့ကမူကလေးချပြီးတော့အဲ့ဒါကိုနောက်ပါအသေးစိတ်ကလေးလိုက်ပြီးတော့ပြောသွားတာကပြောရတာအစင်လဲပြေတယ်။မှတ်ရတဲ့ပုံကိုယ်လေးအတွက်လည်းပဲမှတ်မိတယ်နားထဲမှာလည်းရှင်းလင်းတယ်ဟုတ်လား။ဟုတ်ပါဘူး။အဲ့တော့ဦးဇင်းတို့ဒီလိုနာယဝတ်ကြော်ကြော်တရားစကားပြောတဲ့နေရာမှာဓမ္မဝရပါဠိတော်မှာလာတဲ့ဂါထာကလေးတွေကပြောရတာအင်မတန်အစင်ပြေတယ်။ဓမ္မဝရဆိုတာကအနှစ်သာရနဲ့ပြည့်ဝတဲ့တရားဂါထာလေးတွေစုစည်းထားတာ။နော်ဂါထာဆိုတာကပါဠိကဗျာတစ်မျိုးကိုဂါထာလို့ခေါ်တာပါပဲနော်အဲ့တော့ဒီနေ့ဒကာကြီးဒကာမကြီးများကိုဦးဇင်းတို့ဓမ္မပဒပါဠိတော်နာဂဝဲမှာလာရှိတဲ့ပါဠိကဗျာတပုဒ်ကိုရွတ်ဆိုပြီးတော့အဲ့ဒီပါဠိကဗျာလေးကိုပဲအတိတ်ပဲနာယူဘက်လောက်ပြောကြရအောင်နော်အပမာဒရတာဟောထသစိတ်တမနုရခထဒုက္ခဥတ္တရထတနာပင်ကေတန်တော်ဝကုံစရောဒီပါဠိကဗျာပါဠိဂါထာလေးတဂါထာလျင်၄ပါးကအပိုက်၄ပိုက်ရှိတယ်နော်ဒါပေမဲ့ဦးဇင်းတို့ဒီအပိုက်၄ပိုက်ရှိတဲ့ဂါထာမှာတော့အတိဘယ်ကို၃မျိုးမြတ်စွာဘုရားပြောထားတယ်နော်အဲ့ဒီအတိဘယ်၃မျိုးကိုဒီကနေ့မှတ်ရမယ်ဟုတ်လားအပမာဒရတဟောထသစိတ်တမနုရခထဒုက္ခဥတ္တရတ္ထာဏံပင်ကေတန်တော်ဝကုံစရောအတိဘေကဘာပြောတာလဲဆိုတော့အပမာရရတ္တာမမေ့မလျော့ခြင်းအပမာရတရားနှင့်ပျော်မွေ့နိုင်ကြသည်ဟောထဖြစ်ကုန်တော်တဲ့ဒါကအတိဘေတစ်မျိုးနော်မမေ့မလျော့ခြင်းဆိုတဲ့အပမာရတရားနဲ့ပျော်နိုင်အောင်ကြိုးစားရမည်တဲ့သစိတ်တံမိမိရဲ့စိတ်ကိုအနုရခထအစဉ်အမြဲစောင့်ထင်းကုန်လုံးမိမိရဲ့စိတ်ကိုအမြဲမပြတ်စောင့်ထင်းရမယ်တဲ့နံပါတ်1တိုက်တွန်းခြင်းနော်နောက်နံပါတ်3ကမှပြောတယ်ဆိုတော့ဒုက္ခဥတ္တရတ္တနာပင်ကေတန်တော်ဝကုံစရောပင်ကေညုံမြောင်း၌တန်တော်နှိမ့်ရနေသောကုံစရောအရှင်ပြောင်းကြီးသည်အတ္တနာမိမိကိုယ်ကိုဥတ္တရတိဧဝထုတ်ဆောင်ကြဲ့သို့ဒုက္ခကိလေသာဒီဟုသောညွန်ပြောင်း၌တန်တော်နေ၍နေကြကုန်သောတုံလီပိတင်တို့သည်လည်းပင်အတ္တနာမိမိကိုယ်ကိုဥတ္တရဥတ္တရထထုံဆောင်ကဲ့တင်ကြကုန်သောပဂရိရှောညွန်နေတဲ့မှာနေနေတဲ့ရှင်ကြီးတကောင်ဟာသူ့ရဲ့ဆောင်းအားတတိကိုအတုံးချပြီးတော့အဲ့ဒီရှောညွန်နေတဲ့ကလွတ်အောင်ယုံသွားသလိုမျိုးမကောင်းမှုတွေထဲမှာတဲ့တဲ့ပြောရရင်ကိလေသာဆယ်ပါးထဲမှာအမြဲတမ်းလိုလိုနှစ်မောနေတဲ့တရားတော်တို့ဥစဉ်တို့ရဲ့စိတ်ကိုအဲ့ဒီကိလေသာဒီဟုသောရှွံ့ညွန်နေတဲ့ကနေပြီးတော့ကုသိုလ်ကောင်းမှုဒီဟုသောစင်ကြယ်ခြင်းကြည်ကုန်ထက်ကိုရောက်အောင်ယုံကံနိုင်ရမယ်တတိယဆိုလိုချက်ဟုတ်လားဟုတ်ပါဘူးအဲ့ဒီအချက်သုံးချက်ကိုဒါဥစဉ်တို့နာယူဝက်လောက်ပြောကြည့်ခြင်းနဲ့ဒီအချက်သုံးချက်ကတစ်ချက်တစ်ချက်ကိုတရားတော်ဝဲတာလောက်ရှိတယ်ဗျပြောမယ်ဆိုလို့ရှင်ဟုတ်လားသူကဘာဖြစ်လို့ဆိုအင်မတန်ကျင်ဝန်းတဲ့အတိဘယ်ကြီးစုဝေးနေတဲ့အချက်တွေအချက်တိုင်းအချက်တိုင်းဟာကျင်ဝန်းနေတဲ့အတိဘယ်ကိုဆောင်းနေ။ဟောမိမိတို့ရဲ့ဘဝမှာအတုံးချမယ်ဆိုရင်အချက်တိုင်းအချက်တိုင်းဟာအင်မတန်အကျိုးကြီးတဲ့ဂုဏ်တတိတွေရှိတယ်ဆိုတာကိုအနေနဲ့နားထောင်ကြည့်လိုက်ရင်ရိပ်စားမိလိမ့်မယ်ဟုတ်လား။ဟုတ်ပါဘူး။ဒါဦးဇင်းကနံပါတ်1ကပါလဲဆိုတော့မမေ့မလျော့ခြင်းမှာပျော်မွေးနိုင်အောင်ကြိုးစားရမယ်တဲ့။အပမာဒရတ္တဟောထအပမာဒတရားဘုရားဘာသာဝင်သူတော်စင်တို့နားထဲမှာအရင်အနည်းဆုံးပါဠိစကားလေးပေါ့အပမာဒ
ทีละอยู่ไหนทีละอยู่ไหนทีละอยู่ปีเนี่ยพุทธองค์ใช้กันนี่ปีแล้วทีละแล้วไปดีเลยสรุปอัปปมาทีนะตัมปาทีถะไม่มีมะเลยอมุภิญกุศลกามุฤาก็ปี้สงออมช่วยซาเลยด่ากะนี้จ่อล่ะหุล่ะญัสวาพยาก็ในใดในใดฉีซี้อินเนมาฉีดอกตอกูยีซี้เนี่ยยานดอฤาก็ตรงละบา105บาฮ้อပြီးရင်အပ္ပမဒိနာတံပါတိထမမိမလျောနေလို့နေတိုင်းနေတိုင်းဟောတယ်ဆိုတာလည်းကြားဘူးတယ်မဟုတ်လားကြားဘူးတယ်နော်အပ္ပမဒတရားဆိုတာအဲ့ဒါလောက်အရာကြီးလားမြတ်စွာဘုရားကတဏှာမှာဘယ်လောက်ထိဟောထားလဲဆိုလို့ရှိရင်ကုံတရဝါရီရဲ့ခြေရာထဲမှာဆင်းခြေရာဟာအကြီးဆုံးပဲတဲ့ဘယ်ကုံတရဝါရဲ့ခြေရာမျိုးမဆိုဆင်းခြေရာတဲကိုထည့်လိုက်လို့ရှိရင်ဝင်သွားတာကြီးပဲဟုတ်ရဲ့လားအဲ့လိုပဲတရားတကတရားထဲမှာအပ္ပမာဒဆိုတဲ့တရားဟာအကြီးကျယ်ဆုံးပဲအမြင့်မြတ်ဆုံးပဲအပ္ပမာဒတရားတွေကိုကုသိုလ်တရားမှန်နေကြအကုန်လုံးအကျုံးဝင်ရတာဟုတ်ရဲ့လားဒါကြောင့်မို့လို့ဦးဇင်းတို့ရေကေစီကုသလာဓမ္မသဗ္ဗေတိအပ္ပမာဒမူလကံအလုံးစုံသောကုသိုလ်ကောင်းမှုမြင့်မြတ်မှုစင်ကြယ်မှုတွေရှိပါလေတဲ့အဲ့ဒီကုသိုလ်ကောင်းမှုမှန်နေကြတို့ဒီအပ္ပမာဒမှာအကြောင်းခံရတာကြီးပဲအပ္ပမာဒလည်းရင်မူလအရင်အမြစ်ရှိကြကုန်၏တဲ့ဆိုလိုတာကကုသိုလ်တရားမှန်တယ်မြတ်အပ္ပမာဒတရားကြောင့်ဖြစ်တာတဲ့အဲ့ဒါတော့ကောင်းတာနော်အပ္ပမာဒဆိုတာသူနဲ့ဆန့်ကျင်ဘက်ကတော့ပမာဒပေါ့နော်ပမာဒဆိုတာကတော့မေးလျော်ခြင်းပေါ့ပိတ္တတို့သိပါလားဟုတ်လားအေးပမာဒကတော့သူကရေကီစီအကုသလဓမ္မသဗ္ဗေတိပမာဒမူလကံအလုံးစုံသောအကုသိုလ်တရားတို့သည်မေးလျော်ခြင်းပမာဒနဲ့အကြောင်းရင်းအကြောင်းခံရှိကုန်၏လို့သူ့ကိုလည်းအဲ့လိုဟောတာဟုတ်လားအဲ့ဒီတော့အပမာဒတရားနဲ့ပြည့်စုံရမယ်ဆိုတဲ့နေရာမှာအပမာဒရဲ့မြင့်မြတ်မှုအပမာဒရဲ့ကြီးကျယ်မှုကိုသိနေပြီအပမာဒနဲ့ပျော်မွေ့နိုင်အောင်ကြိုးစားခြင်းသိပေါက်လေလေဖြစ်မယ်ဒါကြောင့်အပမာဒရဲ့ဂုဏ်ကြီးလေးကိုဦးဇင်းကနည်းနည်းစိတ်ထဲမှာပေါ်လာတာလေးတွေကိုပြောပြတာဟုတ်လားအေးပြီးတော့ဦးဇင်းတို့ဝိဝုစတော်ဘုရားကြီးတဖွားမှာအမိန့်ရှိသွားတဲ့ဇကားတော်တခွန်ရှိတယ်။ကျေဝန်းနဲ့နေလာတဲ့ပိရကသုံးပုံကိုအနှစ်ချုပ်လို့ရှိရင်ဗောဓိပက္ခိယတရား38ပါးရတယ်တဲ့။နော်။ဗောဓိပက္ခိယတရား38ပါးဆိုတာကတတိပဌံတရား4ပါး၊သမ္ပပဒံတရား4ပါး။ဦးဇင်းကဒီလိုကောင်းနေလေးတော့ပြောသွားတာနဲ့ဘေးသက်တို့သိပါမလားမသိဘူး။ဟင်။တတိပဌံတရား4ပါးဆိုတာကကာယ ानु ပသနာတတိပဌံဒါကလည်းပါဠိလိုဖြစ်နေတယ်နော်။ကိုယ်ကာယကိုတတိယတဲ့တတိပဌံပေါ့နော်ဝေဒနာ ानु ဘသနာတတိပဌံစိတ်ဓာ ानु ဘသနာတတိပဌံဓမ္မ ानु ဘသနာတတိပဌံတရားလုံငန်းစဉ်ကြီး၄ရပ်ပေါ့နော်တတိပဌံ၄ပါးတမ္ပပဒံ၄ပါးတမ္ပပဒံ၄ပါးဆိုတာကဖြစ်ပြီးသားမကောင်းမှုတွေကိုဖယ်ရှားနိုင်ဖို့ကြိုးစားလားမဖြစ်သေးတဲ့မကောင်းမှုတွေကိုမဖြစ်အောင်တားဆီးနိုင်ဖို့ကြိုးစားလားဟုတ်လားဖြစ်ပြီးသားကုသိုလ်တရားတွေကိုကွာမြားလာဖို့ကြိုးစားလားမဖြစ်သေးတဲ့ကုသိုလ်တရားတွေကောင်းမှုတွေဖြစ်ပေါ်လာအောင်ကြိုးစားတာကြိုးစားခြင်းကြီး၄မျိုးပေါ့နော်အဲ့ဒါသမ္မပဒံတရား၄ပါးပေါ့ဟုတ်လားနောက်ပြီးတော့အဋ္ဌိပတ်၄ပါးဝိပက္ခတရား38ပါးပြောနေတာဟုတ်လားနော်သမ္မပဒံ၄ပါးပြီးတော့ပါလေအဋ္ဌိပတ်၄ပါးအဋ္ဌိပတ်၄ပါးဆိုတာကအဋ္ဌိပတ်ဆိုတာကဟိုတကောလို့လူတွေကအကျဉ်းမြင်နားလည်ထားတာအမှန်ကအဋ္ဌိပတ်ဆိုတာကအဋ္ဌိပါဒဆိုရင်ပါဠိစကားကဆင်းသက်လာတာအဋ္ဌိဆိုတာကပြည်စည်ခြင်းပါဒဆိုတာကအခြေခံခြေထောက်နော်ပြည်စည်ခြင်းရဲ့အခြေခံဆိုလိုတာကသူတို့ရှိလို့ရှင်ကိုဖြစ်ချင်တာဖြစ်မယ်လို့ပြောတာအဋ္ဌိပါဒနော်အဲ့ဒါလိုကိုဖြစ်ချင်တဲ့ကောင်းတာတွေကိုဖြစ်အောင်လုပ်ပေးနိုင်တဲ့အဋ္ဌိပါဒပြည်စည်ခြင်းရဲ့အကြောင်းတရားက၄မျိုးရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့စန္ဒိတိပတ်စန္ဒပေါ့ဒါကိုဖြစ်ချင်တယ်ဒါပဲဖြစ်ချင်တယ်ကျန်တာမဖြစ်ချင်ဘူးကျန်တာလေးပဲနော်ဇန္နာကအဲ့ဒါလောက်အဓိပတိတန်တာစန္ဒိတိပတ်နောက်ဝိရိယတိပတ်ဖြစ်ချင်ယုံများလည်းမပြီးသေးဘူးလုံးမယ်တော်ကြရတော့မှမျိုးလို့စိတ်ကတခါလေးလုံးမယ်ဟုတ်လားပြီးတော့ပါလဲစိတ်တိပတ်သွားလဲဒီစိတ်စားလဲဒီစိတ်ပြီးတော့ပါလဲဝိမာန်တိပတ်ဆိုတာကဘယ်လိုလုံးရမလဲဆိုတဲ့နည်းလမ်းကိုကြွံ့ကြွံ့ချင်းချင်းသိရပညာပေါ့ဟုတ်လားအေးအဲ့ဒါပြီးသေးချင်းရဲ့အကြောင်းတရား၄ပါးပေါ့နော်သမ္မပဒံ၄ပါးသတိပဒံ၄ပါးသမ္မပဒံ၄ပါးအဋ္ဌိပတ်၄ပါးအကုန်လုံးပြောရင်တော့တရားကဒီနားနဲ့ညစ်သွားလိမ့်မယ်တူနေဟုတ်လားနော်ဘို၅ပါး
ပင်ရိငါးပါးဘုဇင်ခုနှစ်ပါးမဲခင်ရှစ်ပါးဦးဇင်တို့ဒါကိုဘောဓိပက္ခိယတရား39ခုနှစ်ပါးလို့ခေါ်တာဟုတ်လားပြီးတကသုံးပုံကိုအနှစ်ချုပ်ရင်အဲ့ဒီဘောဓိပက္ခိယတရား39ခုနှစ်ပါးညာနေတဲ့ဘောဓိပက္ခိယဘောဓိဆိုတာကသစ္စာလေးပါးထိုးထွန်းသိမြင်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့မဲ့ညာကိုဘောဓိလို့ခေါ်တာနော်ဘောဓိပက္ခိယ ပက္ခိယဆိုတာကတော့အသင်အပင်ဝင်လို့အဓိပ္ပာယ်လေလေဒီဆိုဗျာဒီရှင်းပြထားဟုတ်လားမဲ့ညာရဲ့အသင်အပင်များပေါ့ဆိုလိုတာကမဲ့ညာရဲ့အင်္ဂါအစိပ်အပိုင်းများပေါ့ဒါတွေနဲ့ပြည့်စုံရင်မဲ့ညာရမယ်ပေါ့အဲ့ဒါကိုဘောဓိပက္ခိယတရားလို့ခေါ်တာနော်ဣတိကသုံးပုံကိုအနှစ်ချုပ်ရင်ဘောဓိပက္ခိယတရား39ခုနှစ်ပါးရတယ်အဲ့ဒီဘောဓိပက္ခိယတရား39ခုနှစ်ပါးကိုပဲအနှစ်ထပ်ချုပ်မယ်ဆိုရင
Tamada, Tama Aziva Sure, Tilambagi and Toma, Tama Wayama, Tama Dri, Tama Tama Di Sure, Tamari Megan, Toma. Hola. Every Megan Shibago with the car, Nicho Mesuino, Tila Tamari Pina, Tika Toma Yari. Hola. Every Tila Tamari Pina, Tika Toma go away. Yadi is with the one that can be a niche of binality, man, so you know. Upper my dad, so they may make the old gent, they are the Kube Jari. No? But a bit of a domo go. A niche chocho la rida, now so barre janoli. Upper my dad, very janoli. Hola. At the upper my dad, so that at the lock. David J. Wembido, late and him yet, they are. Very good, they are new name.ပြုံးမွေးနိုင်အောင်ကြိုးစားရမယ်လို့မြတ်စွာဘုရားကဟောတာဟုတ်လားအဲ့တော့အပ္ပမဒဆိုတာဘာလဲဆိုလို့ရှိရင်ဘိတ္တတို့အကျမ်းမြတ်တို့သဘောပေါက်ပြီးသားပဲဟုတ်လားကုသိုလ်ကောင်းမှုတွေကိုမမေ့တဲ့သဘောကိုဒါအပ္ပမဒခေါ်လာပါမယ်နော်ဒါတဲ့ပူပြီးတော့ဦးဇင်းတို့လုပ်ငန်းစဉ်အရပြောမယ်ဆိုရင်တော့တဏှာကောင်းမှုကိုမမေ့ဘူးပြုလုပ်တဲ့တိလကောင်းမှုကိုမမေ့ဘူးစောင့်တည်တယ်ဘာဝနာကောင်းမှုက
เอริอัปมาทาเตียเนี่ยเปียงมวยနိုင်ရမယ်တဲ့မြတ်စွာဘုရားကအပမာဒတရားနဲ့ပြည့်စုံရမယ်လို့ယူယူမပြောဘူးเนาะပျော်ရမယ်ဆိုတာလေပျော်ဆိုတဲ့စကားလုံးလေးပါတာလေစိတ်ဝင်စားစရာတော့အကောင်းစားလို့ထင်တယ်ဟုတ်လားမှန်ပါဘူးအပမာဒနဲ့တော့နေတယ်ပြင်းပြင်းကြီးကြီးနေနေတယ်ဆိုတာမျိုးလည်းမဖြစ်စေချင်ဘူးမြတ်စွာဘုရားကအပမာဒနဲ့နေတယ်နေတဲ့အခါမှာလည်းပဲတကယ့်ကိုကြီးကြီးနူးနူးပျော်ပျော်ရှင်ရှင်နေတယ်ပျော်တယ်ဆိုတာကလည်းပဲဒါရဲ့အရာတာကိုခံစားရမှပြောတယ်ဆိုတဲ့သဘောကလည်းဖြစ်တာဘူးဗျဟုတ်လားအဲ့တော့ဆိုလိုတာကအပမာဒနဲ့နေလိနေထားရှိလို့အပမာဒရဲ့ရတ္တကိုခံစားရရင်ခံစားရသလောက်အပမာဒမှာပျော်နိုင်တာပဲခုဒီကဓမ္မတို့ဥစဉ်တို့ကုသိုလ်ရှင်တွေကြတော့အပမာဒနဲ့မနေဘူးတော့မဟုတ်ဘူးနေတော့နေတယ်ဒါပေမဲ့ပျော်တဲ့အချက်ကိုတော့ရောက်ခဲတယ်ဟုတ်လားမပျော်လို့မို့ကြာရှည်စွာမနေနိုင်ဘူးဆိုတာဖြစ်တာဟုတ်ရဲ့လားအရင်ဒါကြောင့်မြတ်စွာဘုရားဒီကထာလေးနဲ့ပြောထားတာနော်အပမာဒရတ္တဟောထာမမိမလျော်မှုမှာပျော်နိုင်အောင်ကြိုးစားရမယ်နော်ချမ်းသာခြင်းရတဲ့ပုဂ္ဂိုလ်တွေအတွက်မြတ်စွာဘုရားတိုက်တွန်းထားတဲ့အချက်၃ချက်ပေါ့နော်အဲ့ဒါနံပါတ်၁ကအပမာဒတရားနဲ့ပျော်နိုင်အောင်ကြိုးစားရမယ်ပျော်နိုင်ရင်ပျော်နိုင်တဲ့လောက်ချမ်းသာမှုရမယ်ပေါ့နော်အကျိုးရှိရမယ်ပေါ့ဟုတ်လားအင်းကိုရှင်တို့ဒါတစ်ချက်နော်၃ချက်ပြောမှဆိုတော့ဒီတစ်ချက်ကဒီလောက်နဲ့ပြီးရအောင်နော်နောက်တစ်ချက်ကဘာလဲဆိုတော့သစိတ်တံမိမိရဲ့စိတ်ကိုအနုရခထအစဉ်အမြဲဆောင်ရှားရမယ်ထိမ့်သိမ်းရမယ်တဲ့စိတ်ကိုအလိုမလိုက်ရဘူးစိတ်ကိုထိမ့်သိမ်းဆောင်ရှားရမယ်ထိမ့်သိမ်းဆောင်ရှားရမယ်ဆိုတော့စိတ်ကိုအန္တရာယ်မသိအောင်ကာကွယ်တဲ့သဘောလည်းရှိတယ်နော်စိတ်ကိုအန္တရာယ်မသိအောင်ကာကွယ်တယ်စိတ်ကဒီပြင်နေရာမှာသွားပြီးတော့အန္တရာယ်မပြုတ်ပါဒါကဥစဉ်ကနားလေအောင်ပြောတာနော်အဲ့လိုထိမ့်သိမ်းတဲ့သဘောပြင်းမဲ့ကိုထွက်မသွားအောင်သူ့လည်းကိုတစုံတစ်ခုဝင်မလာအောင်အဲ့လိုမျိုးအသေးပဲနှစ်ခုရှိရင်ဒီစိတ်ကိုထိန်းသိမ်းဆောင်ဆောင်တဲ့ဆိုတဲ့နေရာမှာဟုတ်ရလားနော်ဆိုကြပါစို့စိတ်ကဒကာမတို့ဦးဇင်းတို့ယချင်းနာနာလေယာကိုစိတ်ဆိုတဲ့ဓာတ်6ပါးရှိတဲ့ဒကာ6ပါးပေါ့နော်အစင်းအတန်အနံ့အရာကအတွေ့အထိအတွေ့အကြံစီဆိုတဲ့အပြင်ကအာယုံ6ပါးလည်းရှိတယ်အာယုံနဲ့ဓာရနဲ့မထီဘူးဆိုတဲ့အချိန်ကလည်းပဲနိုးနေတဲ့အချိန်မှာမရှိနိုင်ဘူးအမြဲတမ်းသာထိနေမှာပဲ
Then they try to eat you on the day, Chimaro, Dabawan, Sable, yeah, Eddie Chimaro, Ayone Dorane, Matiu, Suyavazu, Hola, no? Tadama, Imedivari, Meni, Tashini, Lee, Hola. Sulura, Amira, Amira, the Ramaro was in the way at Sable. And they have been in there, how shall I name it, Yariga? Ayon Dora, tea line, ma, a John Dea, and Nene, she need it. Hola. Eddie Chimago, what they say, go. Macau and I move some shall I move so yet. Say, yeah, a chimney and they have ten nine, a bit ten nine, so that day may go. Hola. In now the checker. Tisay go, Kuni Ali Macau only, look over Timitan and Musa. Tisayga, a chimney, Jacana shattered at the bole, she is, so I'll then Ali Yami. No? Do go leve, Jimaka Jacana, La Shan and Ru, do I leve, Jimu Tobido Jacana, Shan and so that day. Tangano do me in Aleo. ဟိုဦးဇင်းကပေါ်လွန်အောင်ပြောတာပါစိတ်ကတော့တကယ်ကတော့ဘယ်မှလဲထွက်သွားတာမဟုတ်ပါဘူးဟုတ်လားနော်ဖြစ်ပြီးတော့ပြရတဲ့သဘောပါပဲသူကအာယုံကိုတည်တဲ့သဘောပါပဲဟုတ်ရလားသူတော်ဒီနေရာမှာမြတ်စွာဘုရားကစိတ်ကိုစောင့်ရှောက်ရမယ်ထိန်းသိမ်းရမယ်စိတ်ကိုစောင့်ရှောက်ထိန်းသိမ်းရမယ်ဆိုတဲ့နေရာမှာလည်းပဲစိတ်ကိုအစဉ်အမြဲစောင့်ရှောက်ရမယ်ဆိုတဲ့အစဉ်အမြဲဆိုတဲ့စကားလေးပါတယ်
ဒီကိုလွတ်ထားလို့ရတယ်အနေထားမျိုးမရှိဘူးဆိုတဲ့အဓိပ္ပာယ်ကိုဖော်ညွှန်းတာဆိုလိုတာကစိတ်ကတခဏလေးတောင်သူ့ကိုလွတ်ထားလို့မရဘူးဆိုတဲ့အဓိပ္ပာယ်ကိုဖော်ညွှန်းတာနော်ပို့ပြီးတော့လေးနဲ့သွားတယ်နော်ဒေသနာတော်ကဟုတ်လားစိတ်ကိုစောင့်ရှောက်ချလို့အဲ့လိုမျိုးမပြောဘဲနဲ့စိတ်ကို အမြဲဆောင်းရှောက်ကြဆိုတဲ့အမြဲဆိုတာလေးကပို့ပြီးတော့လေးနဲ့သွားစီတယ်ဟုတ်လားအမြဲတမ်းအန္တရာယ်တင်နိုင်တယ်စိတ်ကအမြဲတမ်းပြဿနာရှာနိုင်တယ်စိတ်ကပြဿနာမရှာနိုင်တဲ့အချိန်တို့တစ်ချိန်မှမရှိဘူးဆိုတဲ့အဓိပ္ပာယ်ကိုလည်းပြောရမရောက်ဘူးလားရောက်တယ်ဒါကြောင့်စိတ်ကိုပါလေအမြဲတမ်းဆောင်းရှောက်ရမယ်မဆောင်းရှောက်ရင်မဆောင်းရှောက်နိုင်တဲ့အချိန်မှာစိတ်ကပြဿနာရှာပြီးတော့ကိုယ်ဒု
ကတော့အမြဲတမ်းရှိတယ်ဟုတ်ရဲ့လားမှန်ပါဘူးဒါကြောင့်စိတ်ကိုပါလဲစောင့်ရှောက်ရမယ်စောင့်ရှောက်ရမယ်ဆိုတဲ့နေရာမှာလဲအမြဲတမ်းစောင့်ရှောက်ရမယ်ထင်းသိမ်းရမယ်အလိုမလိုက်ရဘူးဆိုတဲ့အတိတ်ပဲပေါ့ဟုတ်လားမှန်ပါဘူးဒါကြောင့်ဦးရှင်တို့ဒီဒုတိယဆုံးမချက်ကလည်းပဲအမြဲတမ်းအရာကျေတဲ့အရေးကြီးတဲ့ဆုံးမချက်ပဲဆိုကြပါစို့ဦးရှင်တို့လောကီလိုပဲဖြစ်ဖြစ်လောကုတ္တရာလိုပဲဖြစ်ဖြစ်အောင်မြင်မှုရကြတဲ့ပုဂ္ဂိုလ်တွေအထက်တန်းရောက်ကြတဲ့ပုဂ္ဂိုလ်တွေဟာစိတ်ကိုနိုင်နှင်းရတဲ့ပုဂ္ဂိုလ်တွေဟာအထက်တန်းရောက်တာပဲဟုတ်လားစိတ်ကိုမနိုင်နှင်းတဲ့စိတ်ခိုင်းနှင်းလို့ရတဲ့စိတ်ရဲ့ကြီးကျွန်တွေကတော့လောကီရေးမှာလည်းပဲအောက်တန်းကြရတာပဲလောကုတ္တရာရေးဆိုတာကတော့မှန်လို့ကိုမရနိုင်တော့အောင်ခက်ခဲတယ်ဟုတ်ရဲ့လားဒါကြောင့်ကိုကစိတ်ရဲ့ကြီးကျွန်မဖြစ်စေဘဲနဲ့စိတ်ကိုယ်သာလည်းကိုယ့်ရဲ့ကြီးကျွန်ဖြစ်အောင်ကိုကလုံနိုင်မယ်ဆိုလို့ရှိရင်စိတ်ကအင်မတန်အစွမ်းထက်တာဆိုတော့ကိုယ်မှာအများကြီးအကျိုးရှိနိုင်တယ်ပေါ့ဟုတ်လားတကယ်လို့စိတ်ကိုယ်ကမနိုင်နေဘူးစိတ်ကိုစိတ်ကပဲကိုယ်ကိုလွှမ်းမိုးနေပဲဆိုရင်တော့စိတ်ကအင်မတန်အစွမ်းထက်တာဆိုတော့အဲ့ဒီနေရာမှာအကျိုးမဲ့လေအကြီးကြီးဖြစ်နိုင်တယ်ဟုတ်ရဲ့လားဒါကြောင့်ဒီကိစ္စကလည်းအရင်ကြီးဘူးလားအရင်ကြီးတာပေါ့ဒါကြောင့်ရှင်းသူတော်ကောင်းကြီးတွေကရေးတာပေါ့ဗျာနော်အပင်လေးပါးစိတ်ကြောင့်သွားသည်လင်္ကာလေးစီဟုတ်လားနိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလှော်ထားဆင်းရဲပွားမည်စိတ်ကိုထိန်အင်းကြီးလေးပါကြည်ပရိစိတ်တွေတိမြင်ဟာတွေဆိုပြီးတော့စိတ်ဓာတ်ကဘလောက်ကျိုးကြီးမလဲဆိုတာတော့တစ်မျိုးပေါ့ဒါလေးပရိတောင်စိတ်ဆရာကောင်းတယ်ဟုတ်လားတရားကြီးမိုင်းများနော်အပေလေးပါစိတ်ကြောင့်သွားသည်အပေရောက်ကြတဲ့တတ္တဝါတွေစိတ်ကိုမထိန်နိုင်မသိမ့်နိုင်ရကနေမကောင်းမှုပြုပြီးတော့အပေလေးပါမှာဒုက္ခခံရရမှာမို့လားဟုတ်တယ်နော်အပေလေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်နိဗ္ဗာန်ရောက်အောင်အထုတ်နိုင်ကြတဲ့သူတော်ကောင်းကြီးတွေစိတ်ကိုနိုင်နေတယ်ဆိုတဲ့လက္ခဏာကိုသူတို့ပြသွားတာဟုတ်ရဲ့လားနော်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲပွားပြီစိတ်လွတ်ထားလို့ကတော့ပြစ္ဆုတ်ပန်တန်တရားမိမိသူတော်ဘာနှစ်ဦးသားဆင်းရဲဒုက္ခတွေပဲများလာတဲ့ဟာအကြောင်းရှိတယ်ဒါပြောတာဟုတ်လားစိတ်ကိုထိန်အင်းကြီးနိဗ္ဗာန်ကြည့်စိတ်ကိုထိန်မယ်ဆိုရင်တော့နိဗ္ဗာန်တိုင်အောင်ခရီးပေါင်းနိုင်တယ်လို့ပြောတာဟ
Hola. Tajang dunia semua jekal lewe, jim jiula, jijile, juci dinyale pogo, chala dinyale pogo di edo. Taha chala dinya jang dia wame, hola. The mimi ya sego, song shao yame, ting ting yame. Song shao ting ting ne niya male, a sen a mye surali, pa nae and pa nae nalau, juci jame, hoyala. When a chessy babi, a chessy babi. ဒီကနာယီဝတ်လို့ပြောတာနောက်ဆုံးအချက်ကိုဦးစားပေးပြီးတော့ပြောခြင်းတာဟုတ်လားအချိန်ကသိမကြတော့နော်စက်တဲ့ခွဲရင်တော့စွန်းစားရအောင်လုပ်မှဖြစ်တယ်ဟုတ်လားအဲအဲ့တော့ဦးဇင်းတို့နောက်ဆုံးအချက်ကလေးနော်နောက်ဆုံးအချက်လေးကိုလည်းဦးစားပေးပြီးတော့ပြောခြင်းတယ်အဲ့ဒါမှလည်းဆိုတော့ဘင်ကီညုံညောင်းနိုင်တန်တော့နေရည်နေတော့ကုံစရောဆင်းမြောင်းကြီးတွေအတ္တနဲ့မိမိကိုယ်ကိုဥဒရတိဤဝထုတ်ဆောင်လေးပြီး
ဒီကိုလွတ်မြောက်နိုင်တဲ့တန်တော့နေ့ရွေနေတော့အတ္တနာမိမိရဲ့စိတ်ကိုနော်ဥဒရထထုတ်ဆောင်ကယ်တင်ရမယ်ပဂတိရှင်ညွန်ထဲမှာနေနေတဲ့စင်ကြီးဟာအဲ့ဒီရှင်ညွန်ထဲကနေပြီးတော့လွတ်မြောက်အောင်ကြိုးစားပြီးတော့ဒီကုန်းထက်ကိုရက်တည်နိုင်အောင်ကြိုးစားသွားတယ်လို့မျိုးဒါကမှမဟုတ်ဦးဇင်းတို့လည်းပဲမိမိတို့ရဲ့စိတ်ကလေးကိုလွတ်မြောက်အောင်ကြိုးစားရမယ်နော်မှန်ပါဘူး စိတ်ကိုလွတ်မြောက်အောင်ကြိုးစားရမယ်စိတ်ကိုထုတ်ဆောင်ရမယ်ဆိုတော့စိတ်ကမလွတ်လပ်ဘူးအချုံအောင်ကြနေတဲ့သဘောအဲစိတ်ကိုထုတ်ဆောင်ရမယ်ဆိုတော့စိတ်ကတစုံတစ်ခုထဲမှာနစ်နေတဲ့ဆိုတဲ့သဘောတခါလဲပြောပြီးသားမရဘူးလားမရဘူးတခါလဲပြောပြီးသားမယ်ဟုတ်တယ်ဒါကမှမဟုတ်ဦးဇင်းတို့ရဲ့စိတ်ကမကောင်းမှုထဲမှာနစ်နေတာနော်မကောင်းမှုထဲမှာနစ်နေတာဆိုတော့နည်းနည်းလေးလက်မသွားနဲ့
noi pong bian ni daga gaya ga ma kaung mu a chi chi de bo hoh la naw pi lo le nya de te sa de kaung chit de myu myu bo hoh la naw pi lo sait the ma phit de ma kaung mu a te le de cha do daga ma lo da khuna long ga u sin byo da ko lak khan twa mi hoh la sait ha ma kaung mu ma nit le da so da ko lak khan twa mi no a chi chi ma kaung mu de de ma ma nit ong taw ma le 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 ma kaung mu de de ma do nit ni de အဲ့ဒါကိုလက်မခံလို့မရဘူးเนาะသူတက်မှာဆိုတတိပညာမကူးစီးတဲ့အခါတိုင်းခုနကတုန်းကပြောထားတဲ့ပမာဒတရားလွှမ်းမှုပြီးတော့နေတဲ့အခါတိုင်းအခါတိုင်းမကောင်းမှုဟာကြီးတာနဲ့သေးတာပဲကွာမယ်အမြဲတမ်းဖြစ်ကုန်ဖြစ်တယ်တဲ့တဲ့ပြောမယ်ဗျာအာယုန်နဲ့ဒေါ်လာနဲ့တိုင်တိုင်းတိုင်တိုင်းတတိမိနေမယ်ဆိုရင်စိတ်เสียတွေးလို့ရှိရင်စိတ်မှာပဲမိုက်เสียတွေးရင်မိုက်မှာပဲလူချင်းတွေအရလို့ထင်ရင်ရချ
ကိုယ့်ရဲ့စိတ်ကိုမစောင့်ရှောက်မထိန်းသိမ်းတဲ့အခါတိုင်းမှာသောတော်ကနှစ်ချက်ကိုပါထည့်ပြောတာနော်အဲ့ဒီလိုအချိန်တိုင်းအချိန်တိုင်းမှာစိတ်ဟာမကောင်းမှုတွေမှာနစ်နေတယ်ဆိုတာနားလည်လို့ရတယ်မို့လားရတယ်အနည်းဆုံးတော့ပြန်လွှင့်မှုတွေမှာနစ်နေတာပဲဟုတ်လားအဲ့ဒါပြန်လွှင့်မှာများလာလို့ရှိရင်ပူပန်မှုတိတိလေးတွေရှိတယ်ငါအနာကဘာမှမဖြစ်မှာလေဟုတ်လားအဲ့ဒါမျိုးလေးတွေရှိတယ်မို့လားအ
ဒီလိုမျိုးလို့နင့်နေတယ်ဒါကိုမြတ်စွာဘုရားကသိတာပေါ့သိလို့မို့လို့ဒီစိတ်ကိုအဲ့ဒီညင်နွမ်းမှုတွေကနေဆေရမယ်ထုတ်ဆောင်ရမယ်လို့ဟောတာအဲ့တော့ဦးဇင်းတို့တက္ကရာမတို့ရဲ့စိတ်ကဘယ်ထဲမှာနေတာတော့လို့ဆိုလို့ရှိရင်ကိလေသာဆေပါးထဲမှာနေတာနော်ဘယ်ထဲမှာနေတာတော့ကိလေသာဆေပါးထဲမှာနေတာအဲ့တော့အဲ့ဒီကိလေသာဆေပါးကလွတ်မြောက်အောင်ရုံဖို့ဆိုတာက အဲ့တော့ကိလေသာဆေပါးကလွတ်မြောက်အောင်ရုံဖို့ဒါယဟန္တာဖြစ်မှာအပြီးပိုင်လွတ်မြောက်တယ်ဆိုတဲ့အတိပ္ပယ်ဒါပေးတဲ့လို့သိပါမယ်ဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့အရေးကြီးလွတ်မြောက်အောင်ယုံကံတဲ့နဲ့ကိလေသာကဘယ်ကိလေသာလဲဆိုလို့ရှိရင်တက္ကာယဒိဋ္ဌိကိလေသာပဲဟုတ်ရလားနော်ကိလေသာဆေပါးကလွတ်အောင်ယုံဖို့ကတော့အရေးကြီးဆုံးပဲသို့တော့အရေးကြီးတာတွေကထပ်ပြီးတော့အရေးကြီးတာကတက္
Lagaya Dijiga, Melu Dirimia, a Petaniaga, Melu. Lagaya Dijiga, Luya, a Petaniaga, Lutti. Lagaya Dijisola, Mazue Sola, Peter to Dijiga, Hola. Eddie Mazue have locked out their comedies for that TV. No? So Jamazo, Taman Loba Dodara, Lagaya Dijina, Maponia Lucia, a Bebu, Machanangu,
no? Lakaya dihi ne bangya luda, dulu asih biro abeu cakjita, hoila. Sejak malu ujenu, wita karu, narbeinu, toda baria ji, dulu malu baru asih de, dulu malu baru asih de, sura le bi dulu ti de. Tapi dulu ye lama luda kan, dulu gua abe, macanai mu. Papi lu tu, lakaya dihi ne, ma bangya luda, hoila. Aduh, dekat malu ujenu nara ya mala. Bawa ma, aji jilo lumia orang jungkan dene aja. Aji jilo, anau apa ya lumia orang jungkan ya me, anau apa, aje jilo anau apa, ane jilo anau apa di tengah ya di me, hula. Kalau aku ujian lo di solo biasa kalau tengah ya di aku ada di jilo dek korere. Aku tu makamu mana ni ada ada di cima dale, bawa jago ilo. Solo dia lu jualan, no? Senaji, senaji. Nga surara ni biro makamu agudu ni pijana. Oh ya lah. Eri makamu agudu jin jilal abema nijana. Nga zue bu macam naya belauti ludiya wajum mana ngelir zue. Mbihu dongtan naya, mbihu dongtan naya. Oh ya lah. No nga zue tijau siapa naya. Oh lah. Taja mulu jiriji yungkan dene jadi takaya diti. Tahu ujian rumya so biar dekaga. Jemari dia juga biasa biasa usah dahulu nenek jauhin deh. Tuh kan biasa biasa kata dulu nenek labi jauh tu ya timnya usah je kusah deh. Biasa biasa deh. Kau milau nenek luha, kau ngah milu nyen lumiu. Jemwa ku jangan kuku jangan suka yang lepo kuha. Eri nangku nuker lumiu. Kama jaga sore tiaku tadwaria pesaten deh. No? Tadi ya wia omatoh dan sama niwa mataki. Kama raga bahana ya tadobiku peribisilu Kathari ni nyaswa piyaku la shauta No? Kama piya Kama piyaku nyinga dungyu jenwaga langgu nukta dungyu Takaya di eh Kama ya kaku pesyaten ni lu tuwa shauta Kamu lu tuwa tu shauta dung suru Jema yiri suru tadanga te shite Kepane si bijo shite Hula Adi no tu ya si jema Tu ya si jema belu shidung suru Di nanti luri tetua lidi itu dua ciri kama. Oh, aku pun mui lah deh tuja dewi, no? Mui yang dewi ni, ini macam yang awe guru tu dua alu kandaya deh. Tu dua terdahne sahro leh hukma awe, hukya lah. Aku pun mui deh tuja dewi. Ada tu si tema. Di laut bajau timnya nyaya dani, hula. Balu timnya leh sudah dulu jemaah macam itu tina, hula. Dulu balu dulu jemaah macam ni leh suruh, dulu kama jaga tu dulu macam ni dulu jemaah macam ni. Jemaah ini mah kama jaga masih tu, hula. Tadi aku dulu hati saya biru, ada siapa lah? Eh, tadi aku dulu tu kan, tadi hari tu tanah biru, ada siapa? Dini apa ni? Yang yang macam ni, jiri kama jaga tu, pade ni tu tu kan biru lah, hula. Eh, tapi tu kan, tu mesti lah bahagia, mesti pade aku jiwa lah mukbang. นวิคาบนาบะฮะจะนั่นเพยองเราพาไปคู่เพยได้บีโร่โดยจะเป็นเช่นไหนเดี๋ยวเพยเจียมอยู่หวังไปตัวฮะเอาละอาจารย์ยศว่าพยากรตัวเช่าทาร์เรอดีอดีเวกูเล่มขังกูเนาะข้ามีกูยิงกระดุมอยู่ยังว่ากันแล้วกูนู้ดกระดุมอยู่ข้ามายากาบุเพยชาติเนี่ยสุดยอดสักกูยังสอบพยากรเปลี่ยนไปเลยเนาะแต่ที่ยาวิยาอมมาโดนดังเช่นมันอยู่ว่ามาจากกี่เด็กกายดีจีบฮานายาตัดดอกไม่คู่ปรีบสีเนี่ย เขามามีวันนี้นั่นลุงอยู่ยังว่ากันแล้วก็นู่นนั่นลุงอยู่ตัดดัวดีแล้วก็ยาดีที่ผมเพี้ยชาวโจรสันเนี่ยเลยเอร่ากามาจะเกะอันนี้จีรุสุดเลยได้ไปกุญแจละเขาอย่างนั้นถ้าจะมาดูอุจจารุตานาโรนั่นจุดนั้นตานาโรนั่นจุดนั้นลูกเชิดดูแล้วก็ยาดีที่ผมเพี้ยชาวโจรสันเนี่ยเลยเอร่ากามาจะเกะอันนี้จีรุสุดเลยได้ไปกุญแจละเขาอย่างนั้นถ้าจะ ลุงยังอ่อนยงกันเต้นเนี่ยจารีมีอาชีพเองก็อาชีพที่ลุงยังเต้นเนี่ยจะก้าวต่อแต่การยาติชีก็ลุงยังอ่อนลุกผู้เป็นเขาอย่างนั้นถ้าเป็นผมว่ามาถ้าอาชีพที่ลุงเป็นนั่นผมว่ามาถ้าอาชีพที่ลุงเป็นโอ้ยก้าวต่อจีโร่จีจ้าก็ผู้เป็นกูเนี่ยเนี่ยด้วยมีแต่เราจีจ้าละแต่การมาดูอุจจารุอาชีพที่เรื่องสุดท้ายก็กูจีเนี่ยเป็นเราชอบจีเนี่ยเราว่าแต่แกก้าวต่อ แต่แกยี่เนี่ยนะเขาจะลาสุรากาโรมีเรียมีคนทุกเสียดูรามบ่เขาละเห็นดูเที่ยวในเดียวยี่ที่ยาบุญเนี่ยเนาะมาดูบุญเนาะ
ခုဒီနေရာမှာမြတ်စွာဘုရားကအရေးကြီးပြန်လာခင်ဗျားတို့ကျွတ်တို့မိညာဉာဏ်လေးနဲ့ကြည်လာကတော့အမျိုးမျိုးကြီးနေမှာပဲဟုတ်လားเนาะအမျိုးမျိုးကြီးနေမှာပဲเนาะကားဆောင်နေတဲ့လူကတော့ကားမြန်မြန်လာဖို့အရေးကြီးမှာပေါ့ဟုတ်လားအဲ့ဒါဘယ်လောက်အရေးကြီးတယ်လဲတကယ်ကလောက်မှရင်ကြီးပါဘူးဟုတ်လားတမင်းစားနေတဲ့အချိန်တမင်းစားရဖို့ကအရေးကြီးတာပဲဟောဆောင်မွေးပြည်တဲ့ကလေးကဆောင်မွေးအောင်ဖို့အရေးကြီးတာပဲဘလာစီဝါရုပ်တဲ့လူကပြည်တယ်ဖို့အရေးကြီးတာပဲကိုကြီးညာလျှောက်ကြည့်နေတာဟုတ်လားတကယ်အရေးကြီးတာဟုတ်မဟုတ်ဆိုတာကတော့ဒါကဉာဏ်ပညာအတိန်နဲ့ပုံမှန်မူတည်တာပေါ့နော်ခုမြတ်စွာဘုရားကဒီမှာသဗ္ဗညုတဉာဏ်ကြီးနဲ့ကြည့်ပြီးတော့တတ္တဝါတွေအတွက်တကယ်အရေးကြီးပြန်လာဟုတ်လားတကယ်အရေးကြီးပြန်လာနော်အင်းဘာအရေးကြီးတုံးလဲသက္ကာယဒိဋ္ဌိကဖယ်ရှားဖို့အရေးကြီးတုံးဟုတ်လားအဲ့တော့ဘေးတတ်တို့ကိုကိုကြီးကျင်တဲ့အရေးတွေလျှောက်ကြည့်မနေနဲ့အုံးလို့လည်းကြောရမရောက်ဘူးလားရောက်တယ်ကုညာလေးနဲ့ကိုတော့ကြာကြာခတ်နေတာပဲကြီးနေတာပဲဟုတ်လားဒါမှမဟုတ်တချို့ကလည်းတကယ်မကြီးနေမှာဘူးပြီးတော့လည်းဘာမှဟုတ်တာမဟုတ်ဘူးဟုတ်လားဒီလိုပဲပြောလိုက်ခြင်းနဲ့ဦးစင်ကဟုတ်လားပြီးတော့လည်းဘာမှမဟုတ်ပါဘူးဟုတ်လားပြီးတော့တာပါပဲဟုတ်လားအေးတကယ်သံဃာနဲ့ကြည်ပြီးတော့တကယ်အခွင့်အောင်းကြုံတော့ဘယ်ပေါင်းစုံအချက်လက်ပေါင်းစုံကိုရှုမြင်သုံးသပ်ပြီးတော့တကယ်ကြီးရမယ်ဆိုရင်သက္ကာယဒိဋ္ဌိကိုဖယ်ဖို့လောက်အရေးကြီးတဲ့ကိစ္စလောကမှာမရှိဘူးမရှိဘူးဟုတ်လားနော်ဒါကြောင့်ဒီမှာမြတ်စွာဘုရားပြောထားတယ်နော်ကောင်းမီးလောင်နေကြီးလိုက်တဲ့အရေးဒါတဲ့အရေးကြီးတာဘယ်ရှိမလို့ဟင်ပြန်လာပါပဲကြီးကြီးကြီးကောင်းကမီးအရင်ငိမ့်ရမယ်ဟုတ်လားညီမလှန်ဆူးနေတယ်ဘာပဲကြောကြောအာသာထကျန်တာတွေဒါအရင်လှုပ်ရမယ်ဟုတ်လားအဲ့ဒီဥပမာနဲ့တောင်းရှင်းပြီးတော့ပြောထားတာဟုတ်လားနော်ဒါကြောင့်ဒကာမတို့ဦးဇင်းတို့ရဲ့စိတ်ပြီးကိလေသာဇေဝတိဟူသောညံ့နှောင်းမှုထဲမှာနစ်နေတယ်။ကိလေသာဇေဝတိဟူသောကုလောင်မှုထဲမှာနစ်နေတယ်။ဟုတ်လား။ဒါကြောင့်အဲ့ဒီကုလောင်မှုအဲ့ဒီညံ့နှောင်းမှုတွေကနေလွတ်မြောက်အောင်ယုံထွက်နိုင်ရမယ်။ဆယ်မျိုးနော်။အဲ့ဒီဆယ်မျိုးထဲမှာမှတက္ကာယဒိဋ္ဌိသည်အမြင့်တကအမြင့်ဆုံးပဲ။တက္ကာယဒိဋ္ဌိသည်အပုရကအပုဆုံးပဲ။ဟုတ်လား။အဲ့ဒီတက္ကာယဒိဋ္ဌိဟူသောအပုအမြင့်ကနေပြီးတော့လွတ်အောင်လွတ်ဖို့ရသည်ဘဝမှာအရေးကြီးဆုံးပဲလို့နားလည်တဲ့နေဟုတ်ရဲ့လားဒါကြောင့်ဒေသနာတော်လေးကိုအများကြီးလေ့လာပြီးတော့အဲ့ဒီဆုံးဖြတ်ချက်ကိုကြားအောင်ခြားရမှာပြီးရင်တတ်နိုင်မှများအကောင့်ထဲပေါ်ရမှာဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဒီတတိယပိုင်းလေးကိုဦးစားပေးပြီးတော့ပြောရင်လည်းဆိုတာဒီအိမ့်ပဲပါပဲနော်သာသနာနဲ့တွေ့ဆုံးလေးလူဘဝလေးအသက်ရှင်ဆုံးကလေးလုံးလို့ရဆုံးကလေးမှာဒါကိုဥတည်ချက်ထားပြီးတော့အလုံးလုံးသင်ကြတယ်ကျန်တာလေးကဒါတော့အရေးမကြီးဘူးเนาะအဲ့ဒါကိုဘေးတလို့ရဲ့ဉာဏ်ပညာအတိမ်နဲ့ပုံမှန်မူတည်ပြီးတော့လက်ခံခြင်းလက်မခံခြင်းဆိုတာကတော့ဖြစ်ကြမှာပေါ့เนาะအရေးတွေကတော့အမျိုးမျိုးကြီးပါတယ်ဘုရားကတော့သက္ကာယဒိဋ္ဌိခွာဖို့ကအရေးကြီးဆုံးမှာလို့ဟောထားတာပဲဟုတ်ရဲ့လားအေးဒါကြောင့်ပဂတိရှင်ကြီးတွေရှင်ညွန်နေတဲ့ကနေလွတ်အောင်လုပ်တယ်လို့မျိုးဒကာမတို့ဦးဇင်းတို့လူတွေပဲမကောင်းမှုလေးဟူသောရှင်ညွန်နေတဲ့မှာနေနေတဲ့ဒီစိတ်ကိုစင်ကြယ်တန်ရှင်းမှုတည်ရောက်အောင်ကြိုးစားရမယ်အထူးသဖြင့်ငါဇွဲလေးဟူသောရှင်ညွန်ထဲမှာနစ်နေတဲ့မိမိတို့ရဲ့စိတ်ကိုငါဇွဲကနေလွတ်မြောက်အောင်တတ်နိုင်မယ်။ကြိုးစားရမယ်။ငါဇွဲတွေမပြင်းထန်ရမယ်ပေါ့ဟုတ်လား။အခြေခံစပြောရမယ်ဆိုရင်เนาะအေးအဲ့တော့ဘယ်နှချက်ရှိသွားပြီလဲ။၃ချက်။ဟုတ်ရလား။အေးမမေ့မလျော့ခြင်းအပမာဒတရားနဲ့ကြုံနိုင်အောင်ကြိုးစားရမယ်။เนาะအမြဲတမ်းပြဿနာရှာနိုင်တဲ့အမြဲတမ်းဘေးနဲ့နိုင်တဲ့အခြေအနေရှိတဲ့အတွက်ကြောင့်မိမိတို့ရဲ့စိတ်ကိုအမြဲတမ်းပဲစောင့်ရှောက်ရမယ်ထိန်းသိမ်းရမယ်ကာကွယ်ရမယ်ဟုတ်လားအေးလွတ်မြောက်အောင်ရုန်းကန်တဲ့အရာကြီး၁၀မျိုးတည်းကတက္ကာယဒိဋ္ဌိကနေပြီးတော့ပထမဦးစွာအရေးကြီးလွတ်မြောက်အောင်လုပ်ကြရမယ်ဟုတ်ရဲ့လားအေးအဲ့ဒီအချက်၃ချက်ကိုလုံနိုင်ရင်လုံနိုင်မလို့ကြိုးစားနိုင်ရင်ကြိုးစားနိုင်လားဒကာမတို့ဦးဇင်းတို့ဒီချမ်းသာမှုရကြမယ်တက်တာမှုရကြမယ်ဟုတ်ရလားကြည်လင်တန်ရှင်းမှုရကြမယ်ဟုတ်လားအေးဒါကြောင့်ရသော်ဘယ်ရဲ့အဆုံးမတော်လေးကိုဒီဒေသနာတော်နဲ့အညီတက်နိုင်မြတ်လိုက်နာကျင့်သုံးပြီးတော့မိမိတို့ရဲ့ချမ်းသာကိုမိမိကိုမိမိတို့ကိုယ်တိုင်ရှာဖွေနိုင်ရတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေမိမိတို့ကိုမိမိတို့တက်တာမြတ်တက်တာအောင်လုပ်နိုင်ရတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ဥစဉ်တော်ဆန္ဒပြုပြီးတော့ဟုတ်လားဆူတောင်းကြရအောင်အမြဝေကြရအောင်နော်အချိန်လည်းနည်းနည်းပဲကျန်လို့ဟုတ်လားအတော့အားလုံးဆူတောင်းကြမယ်အမြဝေကြနော်မှန်ပါဗျာအရှင်ဖေယားအရှင်ဖေယားဘုရားတပည့်တော်တို့ဒီဘုရားတပည့်တော်တို့ဒီ
ยะนิยะคุยะนิยะคุอาหารทานะอาหารทานะสงกัดหลุเวนะยัสวาพยาอิยัสวาพยาอิเตยาโรโกเตยาโรโกนาอยู่นาอยู่จีญูจะบากุอิจีญูจะบากุสวัสดิ์สาสิโรสวัสดิ์สาสิโรอุเววัตถุโลกโลเลอุเววัตถุโลกโลเลสักกะสุตัญญะบากุอิสักกะสุตัญญะบากุอิทีละโกเลทีละโกเลสอดติจะบากุอิสอดติจะบากุอิทีก้องหมุทีก้องหมุอิกุโลโลอิอิกุโลโลอิสวัตติจะสวัตติจะมัญญังปุญญังมัญญังปุญญังเนนิพพานโกเนนิพพานโกติยัญญังทุจฉะติยัญญังทุจฉะญะหมอกผิวะบาโลอิญะหมอกအရှင်ဘုရားအရှင်ဘုရားဤကောင်းမှုဤကောင်းမှုဤကုသိုလ်တို့ဤဤကုသိုလ်တို့ဤအဖို့ဘာကကိုအဖို့ဘာကကိုတက်တင်ရှာတက်တင်ရှာရှိမရှိဖြစ်ကုန်သောရှိမရှိဖြစ်ကုန်သောဘုရားမိဘဘုရားမိဘသူမျိုးသားချင်းတို့အားသူမျိုးသားချင်းတို့အားသာထား၍သာထား၍31ဘုံ31ဘုံကျင်လီကုန်သောကျင်လီကုန်သောဘုဒ္ဓဝါအနန္တတို့အားဘုဒ္ဓဝါအနန္တတို့အားသတ္တုထမြာသတ္တုထမြာဒီဝိငှပါလေဒီဝိငှပါလေမြတ်ရကြ၍မြတ်ရကြ၍ကိုစိတ်ညာကိုစိတ်ညာဈာမာဈာမာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောဘုရားတော်ရာဇာမြတ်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 ဒီတော်